ကိုမြို့မှာမဲဦးတာဝန်ထမ်းဆောင်ရင်းယောဂကုသခံခဲ့ရတဲ့ဆရာမတွေနဲ့ကွာလန်တင်းစခန်းတွေကဆရာမတွေကိုအပေးကူညီတာတွေလုပ်ဖို့ကျောင်းကျန်းမာရေးနဲ့ပညာရေးဌာနကိုညွှန်ကြားထားတယ်လို့လူမှုရေးဝန်ကြီးကပြောဆိုလာတဲ့ဒီသတင်းကိုအောင်စိုးမိုးကပေးပို့ထားတာပါ။ပကုံးမြို့မာစင်းရက်ကွက်ကမဲရုံအမှတ်6မှာတာဝန်ထမ်းဆောင်ခဲ့တဲ့ဒူမဲရုံမူတူဦးမှာကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တာနဲ့ပတ်သက်ပြီးအဲ့ဒီမဲရုံမှာတာဝန်ကျနေတဲ့ဆရာမ22ဦးကိုနိုဝင်ဘာ17ရက်နေ့ကစပြီးကွာရန်တင်းဝင်စေခဲ့ပါတယ်။အဲ့ဒီလိုကွာရန်တင်းဝင်တဲ့နေရာမှာအစိုးရဝန်ထမ်းဆရာမ10ဦးကတော့ကိုယ်စိတ်နဲ့ကိုယ်ဟော်ရယ်ကွာရန်တင်းဝင်ခဲ့ကြပြီးဘုန်းတော်ကြီးတင်ပညာရေးကျောင်းကဆရာမ13ဦးကတော့အထက်ကငါကွာရန်တင်းစခန်းမှာကွာရန်တင်းဝင်လိုက်ရပါတယ်။အဲ့ဒီလိုယောဂကူးစက်ခံရတဲ့ဆရာမတွေနဲ့ကွာရန်တင်းဝင်လိုက်ရတဲ့ဆရာမတွေကိုအားပေးကူညီမှုတွေပြုလုပ်ပေးဖို့ကြောင်ကျမ်းမာရေးနဲ့ပညာရေးဌာနကိုညွှန်ကြားထားတယ်လို့ဘကိုးတိုင်းလူမှုရေးဝန်ကြီးကပြောပါတယ်။အဲကြားပြီးတဲ့အခါကျတော့ဟိုတိုင်းကျမ်းမာရေးမှုကိုကျွန်မညွှန်ထားပါတယ်။ညွှန်ထားပြီးတော့နောက်တစ်ခါပညာရေးဌာနကိုလည်းပဲပညာရေးဌာနကလည်းသွားပြီးတော့အားပေးကြပါတယ်ဒါလည်းဒီနေ့အချိန်ထိသက်ဆိုင်ရာကော်မရှင်တာဝန်ရှိသူတွေပညာရေးဌာနတွေနဲ့ပါတီအသီးသီးကလွှတ်တော်ကိုယ်စားလှယ်လောင်းတွေကနေဆက်သွယ်မေးမြန်းတာတွေအားပေးစကားပြောဆိုတာတွေမရှိသေးတဲ့အတွက်ဆရာမတွေကတော့ဆက်သွယ်မေးမြန်းအားပေးတာတွေပြုလုပ်ပေးဖို့ကိုဆရာမတွေကလိုလားနေကြပါတယ်။ကျမတို့ကတော့သူတို့မှတာဝန်ယူမှုတာဝန်ခံမှုရှိတယ်လို့ကျမတို့ထင်ကျမတို့ကဒါသူတို့ခိုင်းလို့ကျမတို့လောရတဲ့လုပ်ဖြစ်တဲ့အတွက်ကျမတို့တစ်ချက်မှလာမကြည့်တဲ့အတွက်နင်းနေတော့လုံတယ်ကျမထင်တယ်။ကျမတို့ရဲ့ထက်ရာရှိတယ်လုံးမလာဘူး။ဒါနဲ့လာမမေးဘူးကျမတို့လေ။အော်လွတ်တော်ကလည်းဖလွတ်တော်ဆိုတာကိုကော်မရှင်ပေါ့ကော်မရှင်ကလည်းလာမမေးပါဘူးဟိုပညာရေးဌာနကလည်းကျမတို့အနေကောင်းတဲ့ချက်လာမမေးပေါ့နော်ဒါပေမဲ့ဟိုဒီနေ့ရဟုတ်တယ်နော်ဒီနေ့ရတော့အုတ်ချုပ်ရေးမှုပေါ့မဆင်အုတ်ချုပ်ရေးမှုကကျမတို့ပတ်သက်2000နဲ့ဟို ready နှစ်ကတ်လာပြီးတော့တူတန်းပါတယ်အဲ့ဒီဆရာမတွေကအထက်ကငါကွာရန်တင်းကို73ရက်နေ့ကရောက်ပြီး18ရက်နေ့မှာသူတို့ထဲကဆရာမ2ဦးထပ်မံပို့တွေ့လို့ကိုတက်တူကိုတက်ထပ်ဖြစ်ပြီးကွာရန်တင်းမှာဆက်နေရပြန်ပါတယ်နောက်21ရက်နေ့မှာလဲဆရာမတဦးနဲ့22ရက်နေ့မှာ5ဦးထပ်မံပိုးတွဲရှိတဲ့အတွက်ကွာရန်တီးမှာဆက်နေခဲ့ရပြန်ပါတယ်အဲ့ဒီအတွက်ဆရာမတွေကကိုတက်တူကွန်တက်ထက်ခါဖြစ်နေတဲ့အပြင်လက်ရှိကွာရန်တီးမှာရေချိုးဖို့နဲ့အိမ်သားအတွက်ကတော့သူတို့အတွက်အခက်အခဲဖြစ်နေတယ်လို့ဆိုပါတယ်အစားအသောက်တော့ကျွန်မမပြောလို့ပါကိုယ့်အိမ်မဟုတ်တဲ့ကျွန်မပြီးခံနိုင်ဒီရေချိုးတဲ့ဟာနဲ့ဒီအိမ်သားအများတော့တော့ကျွန်မတော်တော်ဒုက္ခတော့တော်တော်ဖြစ်ပါတယ်အိမ်မရတဲ့ညတွေလည်းတော်တော်များရောက်ခဲ့ရဘူးချိန်အစားအသောက်ကတော့ကျွန်မမပြောပါဘူး။ဒီကဗိုလန်တီးယားလေးအကုန်လုံးတော်ကြအကုန်လုံးလုပ်ပေးကြပါ။ကွန်တက်ဖြစ်သွားတဲ့အတွက်ကြောင့် positive နဲ့ခါထပ်မိတဲ့အတွက်ကြောင့်မလို့ကျွန်မတို့ကဟိုထပ်ပြီးတော့စစ်ရမယ်၊နေရမယ်ဆိုရင်ကျွန်မတို့ကိုနေရလေးပေါ့နော်။ကျွန်မတို့မဟာဗုဒ္ဓဘာသာမှာဓမ္မယုံရှိတယ်။အဲ့ဓမ္မယုံမှာကျွန်မတို့တွေဆရာမတွေပေါ့နော်။ဆယ်ယောက်ပေါ့။ဘူးဆယ်ယောက်ကျန်တယ်ကွာလက်တင်။အဲ့ဒီဆယ်ယောက်သွားပြီးတော့ကျွန်မတို့နေကျင်တယ်ပေါ့နော်။ဆရာမတွေအနေနဲ့အခုလိုဖြစ်သွားတဲ့အပေါ်စိတ်မကောင်းကြောင်းနဲ့လက်ရှိမှာအဲ့ဒီနေရာတွေကိုဝန်ဖို့ထွက်ဖို့မလွယ်တာလဲပါတယ်လို့မြို့နယ်ကော်မရှင်အဖွဲ့ဝင်တူကပြောပါတယ်။ဒါပေမဲ့ပဲခူးတိုင်း NLD ဥက္ကဋ္ဌကတော့တခြားလွှတ်တော်ကိုယ်စားလှယ်တွေပါခေါ်ပြီးတွားဖို့စီစဉ်နေတယ်လို့သိရပါတယ်ကျွန်တော်အောင်စိုးမိုးပါ